မန္တလေးကံကောကလေးမြို့သွားရလမ်းမှာရှိတဲ့ကမ္မဏီတရာနေဆင်းတော်တဲ့အတွက်ဖောက်ပေးထားတဲ့ယာယီလက်ဟာဧပြီလ29ရက်နေ့ကရေရေပြေးလာပြီးလမ်းပျောက်သွားပါတယ်ဒေါက်ခင်းမင်းစောကသတင်းပေးပို့ထားပါတယ်ရှင်ဧပြီလ26 29ရက်နေ့တွင်မှာချင်းတောင်နယ်နေဘက်ကမိုးရွာတဲ့အတွက်မြေတိုးလာပြီးကလေးဝမြို့နယ်တွင်ကကဘာနီတရာနေဆင်းသွားတာကိုပြည်ပြင်းနေခြင်းဖောက်ပေးထားတဲ့ယာယီလမ်းပျောက်သွားတယ်လို့ဒေသခံတွေကပြောပါတယ်ရေကြီးစဉ်ခါပေါ့နော်အောက်ကဘာတိုင်းနေအဟွာပြေပွားတဲ့2000 3000လောက်ကျုံသွားတဲ့အတွက်ပေါ့နော်ဣနေတာပါအဲ့ဒီဟာကိုအချိန်မီမပြုတ်ပြင်နိုင်တဲ့အတွက်ခုတကာပြန်ရတယ်ပေါ့နော်ပြင်ရတဲ့အချိန်မှာဟိုတနေ့က23 24မှာမိုးတိကျတဲ့အတွက်အောက်ကလည်းပို့ပြီးတော့ထပ်ပြီးကျုံကြွားသွားတဲ့အတွက်ကုန်ကားတွေရောလူစည်းကားတွေရောဆိုင်ကယ်တွေရောပေါ့နော်လိုင်းကားတွေရောဘာမှဒီကုန်တွေတည်တည်မှုမှာဘာမှမအွမ်းနိုင်တော့တဲ့အတွက်လမ်းလွှဲလုပ်ပေးထားပါတယ်လမ်းလွှဲရလဲတခုရေတိုးလာလို့သိရပါတယ်ဗျရေဆက်တာတိုးနေရင်ဒီလမ်းလွှဲဟာသွားလို့လာလို့အဆင်ပြေမှာမဟုတ်ပါဘူးဒီတားပြင်တာကိုလည်းတောင်ကြီးတဲ့လူတွေကတလားလောက်ကြာမယ်လို့ပြောပါတယ်ကြာတလားလောက်ဆိုရင်ဒီကုန်တီသေးသေးမှုအကုန်လုံးရက်ဆိုင်သွားမှာဖြစ်ပါတယ်တရားပြည်စီဖို့နောက်တလားလောက်လိုသေးတာကြောင့်ဒီကြားထဲမှာနောက်တစ်ကြိမ်မိုးထက်ရွာရင်ယာယီလဲမှာသွားမရဖြစ်ပြီးကုန်တီစီးစင်းမှုတွေပါခက်ခဲဖြစ်နိုင်တဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပါတယ်တကိုင်းတိုင်းဒေသကြီးတွေမှာရှိပြီးမန္တလေးကံကောကလေးမြို့သွားရလမ်းမကကဘာနေတရားဟာဧပြီလ23ရက်နေ့မိုးတိထန်တော့ကမူလတရားတိုင်ကိုထောက်ထားတဲ့တော့အောက်ကို2000လောက်နီးပါးနေစင်းသွားခဲ့ပါတယ်အဲ့ဒီနေစင်းသွားတဲ့တရားကိုဧပြီလ24ရက်နေ့ကစတင်ပြည့်ပြည့်နေပြီးလမ်းမဲ့အဆက်တွေမပြတ်စေဖို့အတွက်ယာယီတရားထိုးပေးခဲ့ပါတယ်ကဘာနီတရားဟာပြီးခဲ့တဲ့နှစ်ကလည်းနေစင်းသွားခဲ့ပြီးတစ်လလောက်လမ်းမဲ့ဆက်တွေရေးပြတ်တောက်ခဲ့ရပါတယ်ကျွန်မခင်မင်းစောပါရှင်